자, 1, 2, 3, 4, go! 고이 또 출산네. 카시노가 ก่อมาดิอ่าบ่รู้ติมาวะทานะบิ่แล้วตัวก็ดียอกจ้ายะไปได้เฉยมาแล้วลงว่ากะไรเตอร์ก็ไอ้หลุนี้ปะเนาะตะนาเสียเลยเฉยว่ะทีนี้ก็ดาแฟลชแบ็คเปลี่ยนป่ะได้เส้นเลยปะเนาะอ่าเลียละละเลยไม้ซาเลยเว้ยอ่ะปะเนาะอ่าอาชีพไอ้เส้นเลยสุละแต่อาชีพนี่กะลงหญ่ปลายอ่ะลงว่ากะเลเมอะหลุนี้อาชีพเส้นชิเส้นลงอ่ะเลยอะหลุนใช้นี่ตะเฉยเลยเนี่ยเตียวซ้ําท่าละ အခုဒီကားရဲ့နာမည်ကတော့အခုလောလောဆယ်ရမက်လို့ပေးထားရင်ဒီအခုဒီကားမှာတော့သူထူးဆန်း now จอซอยไซน์ดีฮะแล้วจะไนลูชวยซินแล้วโหแท้ชวยซินเลยเดียวป่ะครับဒီကားထဲမှာထိုးခိုင်းချက်ကတော့ကျွန်တော်ကဘာဘာလေးပဲပါမယ်ခင်ဗျဘာဘာလေးပါကဘာဘာလေးပါကျွန်တော်ကားတော်လုံးမှာရှော့ပါ ကျွန်တော်သူရူးဆန်ရဲ့တငယ်ချင်းဆိုတော့ကားတော်လုံးမှာရှော့ပါတယ်သူရူးဆန်ကျွန်တော်စိတ်နဲ့ပြန်ပြီးတော့ခြေပါတယ်ဒါပဲဒီလိုစကားလေးဖတ်ကြည့်တော့လေဟိုလောက်ရမယ့်နေရာလေးရလေဟိုကိုလုံနိုင်မယ်လို့လည်းယုံကြည်ရ နောက်ပြီးတော့ပြည့်တဲ့အတွက်ကိုယ်မမြင်ဘူးတဲ့ကာရက်တာလေးတစ်ခုပေါ့နော်ပြီးနိုင်လိမ့်မယ်လို့လည်းထင်တယ်ဟိုဇာတ်လမ်းလေးကတော့ဟာအခြေဘယ်လိုအခြေခံထားလဲဆိုတော့ဒီကလေးတယောက်ကတဏှာနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုကိုအခြေခံပြီးတော့ကိုတို့ရိုက်ကူးထားတာပါဟိုဒီကလေးတကယ်ဖြစ်ပေမဲ့သူတို့မှလည်းသူတို့ရဲ့ခံစားချက်လေးတွေရှိတယ်ပေါ့နော်ကိုမျိုးစော်ကားနေတဲ့လူတယောက်ကိ
누구든지 잘해라 잘해라 진짜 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 진